Mingalava, the voice of spring, yeah. Speak to me, sore, a season on Natal Nia Pipare. Tinsabini Ara, Jano Jabalpa. Jano Nia Dias Carpio Genari, Major Nali, Shini Jare, Dirty Program, which no season Yajan and Pipare. Janosio Sari, Amyai, Mingalavare, the program was Sabi, Jinya, and Nidia, Wana. Ariama, the voice of spring, Eddie Daria, Jano. Case 1, Case 2, so we are, Sari, and see, we are, Pope Lavare. Eddie Adwa, good to know, main, a pion in Ireland, but do really, Ezra, Janomati Bahu, but do male, tapio, Matia, and Janarua, Diani, Tau Gagwe, Bida, male, Pipare. And a patama don't sao, Janaru, Sapachi, Jamare. Patamazo, Yaulare, Case 1, Naro, to do liva. ကျွန်တော်ဒီစာတူတူလေးတွေကနေတပြေးပြေးကျွန်တော်စီကိုရေးတဲ့စာတွေတပြေးပြေးရှင်းလာပါလိမ့်မယ်ခုပထမဆုံးကတော့ပါရေးတာလဲဆိုတော့တယောက်တည်းရက်တီနေရတဲ့ဦးကြားတဲ့လဲကြရင်တော့ဘသူ့မှာပြောပြလို့မရပါဘူးတဲ့စာတူတူလေးပါဒီနှစ်ကြောင်းနဲ့အဲ့တော့ဒီစာကိုကျွန်တော်ရက်စပွန်စ်လုပ်ရမယ်ဆိုရင်ဘရိုရေးလို့ ဒီ reality ပေါ့เนาะကျွန်တော်တို့ရဲ့တကယ်အပြင်အဖြစ်အပျက်ကြီးอ่ะကျွန်တော်တို့ကြိုက်ကြိုက်မကြိုက်ကြိုက်တယောက်တည်းရက်တီရတာပါပဲဘေးမှာအဖို့ဘယ်လိုပဲရှိရှိဒီခံစားစရာတိုင်ပတ်စရာတွေရှိလာပြီဆိုရင်ဘယ်သူ့မှာကျွန်တော်တို့ depend တိတ်လို့လို့မရပါဘူးကျွန်တော် podcast တစ်ခုမှာပြောခဲ့တယ်လို့မျိုးဒီ going through is the only way ကျွန်တော်ကကြိုတင်ပြင်ဆင်ရပါလိမ့်မယ်ခံစားရမယ့်အတူတူအတ္တသားဆုံးနီလန်းကိုကျွန်တော်ကအလုပ်တစ်ခုခုလို့မျိုးတေချာပလန်ချရမယ်ထင်ပါတယ်ဘရိုခံစားရမယ့်အရာတွေဘရိုသိတယ်လို့ဘရိုဘယ်အရာတွေကစိတ်တတစာစိတ်တတရာရစေမလဲဘယ်လန့်စ်ပြန်ဖြစ်စေမလဲဆိုတာလဲဘရိုကောင်းထဲမှာအဖြေရှိနေပါလိမ့်မယ်နောက်တစ်ခုကလဲကြတာကျွန်တော်တို့ကလဲကြတယ်ဆိုရင်လဲချလိုက်လို့ရပါတယ် ဘောက်ဆင်းမက်ချ်တစ်ခုဒီလက်ဝိတ်ပွဲတစ်ခုမဟုတ်တဲ့အတွက်ဒီတက်ကနေတစ်ဆယ်အတွင်းမရရအောင်မဖြစ်ဖြစ်အောင်ပြန်ထရရမယ်ဆိုလို့ဆိုပြီးတော့မဟုတ်ပါဘူးပြန်မထနိုင်ခင်အထိကျွန်တော်တို့လဲချနေလိုက်လို့ရပါတယ်ဒါပေမဲ့အတန်အသင့်လဲချပြီးသွားလို့အားပြေလာပြီဆိုရင်ကျွန်တော်ပြန်ထရရမယ်ဆိုတာလေအတိအသွင်းမေးပါဘေးမှာလဲနေတဲ့လူတွေကအတူထဖို့တိုက်တွန်းကြည့်ပါဘလို့လဲနေလူတွေ
ကိုယ့်ရဲ့တကယ်ဟို spare ဖြစ်နေတဲ့ extra ဖြစ်နေတဲ့ energy လေးကိုသူတို့မျှပေးကြည့်ပြီးတော့အတူတူထနိုင်အောင်ကြိုးစားကြည့်ပါအဲဆို bro ရဲ့ဒီ self esteem ကိုသူများဘာမှမလုပ်ပေးနိုင်ဘူးဆိုတာမျိုးအဲ့လိုစိတ်တွေပါအလိုလိုနေရင်လည်း diffuse ဖြစ်သွားပါလိမ့်မယ်ပျောက်သွားပါလိမ့်မယ်ပေါ့နော်အခုကျွန်တော်လုပ်နေတဲ့အလုပ်တွေလို့ပေါ့ကျွန်တော်ကိုယ်တိုင်လည်း I'm actually in the dip ship sometimes ဒါပေမဲ့ကိုယ်မှာရှိနေသေးတဲ့နည်းနည်းလေးကြံနေသေးတဲ့ဒီ energy အပိုလေးကိုကြံတဲ့လူတွေကိုကျွန်တော်မရရအောင် share မယ်ကိုယ်နဲ့အတူတူအားလုံးပြန်ထားကြမယ်ဆိုပြီးတော့ကျွန်တော်ဒီ program ကိုလုပ်ချင်းဖြစ်ပါတယ်ကျွန်တော်ဒီကိုစာရေးတာကျေးဇူးတင်ပါတယ်ကဲ case number 1ကိုဆက်သွားကြည့်မယ်နော်ဒါလည်းပေါ့ပေါ့ပပပါပဲဒါလမ်းပြောင်းနေတဲ့အချိန်နားထောင်ရမယ် playlist လေးကိုကြား recommend ပေးပေးပါတဲ့ပြီးတော့ကိုကြားကြည့်ပြတဲ့ movie နောက်ပြီးတော့ကိုကြားကြည့်ပြတဲ့ movie တွေရောပေါ့တဲ့တချင်းနားထောင်တာရယ် movie ကြည့်တာရယ်ပဲလှုပ်ရှားရှိတော့လို့ပါတဲ့ဆိုတော့အဲ့ဒါကိုကျွန်တော်ပြန်ပြောရမယ်ဆိုရင် movie တွေကျွန်တော်ရုပ်ရှင်တွေဘာမှမကြည့်ဖြစ်ပါဘူး documentaries တွေဒါကိုစာရေးဖို့လိုတာတို့နောက်ကိုသိကျင်တဲ့အကြောင်းအရာတို့အဲ့လိုမျိုးတွေပဲကြည့်ဖြစ်တယ်ဒါလည်း Netflix တို့ဘာတို့ကမဟုတ်ဘူးဒီတိုင်းကွက်ကို internet ကရှာကြည့်တာပေါ့နော်ရုပ်ရှင်ကကြည့်လဲဘာမှကျွန်တော်တိတိကျကျခံစားရတာမရှိတော့ဘူးဒီခုပြီးသွားတယ်အဲ့လိုတခြားနိုင်ငံတကာမှာဖြစ်ပျက်နေတဲ့ဒီပျော်ရွှင်တာတွေစိတ်ညစ်တာတွေဒီသူတို့လှုပ်ပြနေတဲ့သူတို့ခင်းချင်းပြနေတဲ့ဒရာမာတွေကကျွန်တော်နဲ့ဘာမှမဆိုင်တော့တယ်လို့ဖြစ်သွားတယ်အဲ့တော့ကျွန်တော်မကြည့်ဘူးစာအုပ်တွေတော့ဖတ်ပြတယ်စာအုပ်တွေအများကြီးပို့ဖတ်ပြတယ်ရုပ်ရှင်မကြည့်တဲ့အတွက်ပေါ့နော်အဲ့တော့ movie ကိုတော့ I'm sorry I cannot recommend ကျွန်တော်လောလောဆယ်မှာ bro အဲ့ကိစ္စတော့ကျွန်တော်မကူညီနိုင်ဘူး bro ကတော့ကျွန်တော်တက်ပို့ပြီးတော့ movie တွေ movie အကြောင်းနဲ့သိရင်သိအောင်ပဲပေါ့နော်ဆိုတော့ဒီ playlist ပေါ့ playlist လုပ်ပေးရမယ်ဆိုရင်တော့ကျွန်တော်မှာလောလောဆယ်ကျွန်တော်ဘရိုနားထောင်ကြည့်ပေါ့နော်အဲ့လိုမျိုးပြောချင်တဲ့သချင်းလေးတွေရှိပါတယ်အဲ့ဒါဒီ POD အဖွဲ့ရဲ့
alive ဆိုတဲ့ချင်းရယ်ဟောဖြတ်ပြောလိုက်အောင်အဲ့ BOD က to be ရဲ့အကြိုက်ဆုံးဘန်နေထဲမှာပါတယ်ဗောနော်နောက်တစ်ခုကဒီ Godsmack ရယ် I stand alone now rage against the machine ရယ် killing in the name of now Foo Fighters ရယ် in your honor smashing pumpkins အဖွဲ့ရယ် bullets with the butterfly wings now your NWA အဖွဲ့ရယ် fuck the police now your sublime ရယ် same in the end ဗောနော်အဲ့ဒါလေးနားထောင်ကြည့်ပါစာသားလေးတွေလည်းရှားလို့ရရင်ရှားကြည့်ပါဗောနော်တခုခုတော့ Bruce ကိုရောက်လာပါလိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်ကျေးဇူးပါကဲဒီတစ်ခါတော့နည်းနည်းလေး serious ဖြစ်တဲ့ case လေးတခုကိုကျွန်တော်ဖတ်ပြချင်ပါတယ်တော်လန်ရေးနဲ့ပတ်သက်ပြီးတော့ဆန္ဒပြကာလတွေမှာအပေါင်းအသင်းတွေနဲ့အတူတူပုံမှန်ထက်သာလွန်တဲ့လှုပ်ရှားမှုတွေလုပ်နိုင်ခဲ့ပါတယ်နယ်မြို့လေးတွေမှာစက္ခတွေဘော်ဒါတွေနဲ့ကို့အိမ်တအိမ်ချင်းလိုက်ဖမ်းကြတော့ဘော်ဒါတွေကရှောင်ရင်တင်းရင်လွတ်မြောက်နေအထိသွားကြတယ်ကိုလည်းသူတို့နဲ့အတူတူလွတ်မြောက်နေအထိသွားအောင်လုပ်ကြမယ်ဆိုပြီးတော့တိုင်ပင်ထားရတယ်ကိုရေးကိုတာတွေကြောင့်ကိုကမလိုက်နိုင်ခဲ့ဘူးတဲ့အခုစိတ်အခြေအနေကသူတို့ရှေ့တန်းထွက်တယ်တော်တယ်မိုးရွာရင်ဘလို့ခက်ခဲတွေ့တယ်အဲ့ဒါတွေကြားရရင်လုံးဝအသေးကွဲတယ်လို့ခံစားရပါတယ်စိတ်ပူတာတွေရောအဆုံပေါ့တတ်နိုင်သလောက်လေးလဲငွေကြေးအနည်းငယ်ထောက်ပံ့ဖြစ်ပေမဲ့တာဝန်မကျေးတယ်လို့ခံစားရတယ်တဲ့စာအုပ်အဲ့မှာတစ်ဖက်ကျွန်တော်ခဏရက်ပါမယ်ဘာလို့လဲဆိုအဲ့တာဝန်မကျေတဲ့ feeling ပေါ့နော်အဲ့ဒါကိုကျွန်တော်ရဲ့ experience လေးကိုနည်းနည်း share လုပ်ချင်ပါတယ်ဒါပေမဲ့ဒီချိန်မှာတယောက်နဲ့တယောက်ရဲ့ကျွန်တော် experience ကို share လုပ်ပေးမယ်အဲ့ဒါဟာညီမရဲ့ experience နဲ့ feelings နဲ့ထပ်တူကြချင်မှကြပါလိမ့်မယ်မကြဘူးလည်းများပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကတယောက်နဲ့တယောက်မတူကြဘူးเนาะစဉ်းစားပုံချင်းရောဖြစ်နေတဲ့အဖြစ်အပျက်ကလည်း detail တယောက်နဲ့တယောက်မတူနိုင်ဘူးဆိုတော့ဒါကကျွန်တော်ပြောပြတာကျွန်တော် relate လုပ်လို့ရတယ်ဆိုတော့ပြောပြတာပေါ့เนาะအဲ့တော့သူတို့ဆုံးဖြတ်တယ်လို့ကိုမဆုံးဖြတ်လိုက်နိုင်တာလေကျွန်တော်ကတော့အဖြစ်ရှိရလို့မယူဆပါဘူး။ဘာလို့လဲဆိုတော့ခုနပြောသလိုတယောက်နဲ့တယောက် background ချင်းအခြေအနေချင်းလည်းမတူဘူး။ဘဝအခြေအနေချင်းပေါ့နော်အဲ့ဒါလည်းမတူဘူး။အဲ့တော့ဆုံးဖြတ်ချက်တစ်ခုကိုကိုကလှုပ်လိုက်ပြီးဆိုသူတို့လည်းကိုနဲ့အတူတူဆုံးဖြတ်တယ်ဆိုပေမဲ့အဲ့ဒီဆုံးဖြတ်ချက်အပေါ်ကျလာတဲ့ impact ဒီထိရောက်မှုချင်းကလည်းတယောက်နဲ့တယောက်မတူနိုင်ပါဘူးပေါ့နော်။ကျွန်တော်တို့ကကျွန်တော်အလိုပဲကျွန်တော်တငယ်ချင်းတွေကကိုကနည်းနည်းလေးသူတို့ထပ်ပို့ပြီးအန်ဒီရဲ့နေတဲ့နေရာမှာကိုကရောက်နေပြီမဲ့သူတို့ကတကယ်အန်ဒီရဲ့ဒေါ်ရဲကိုရောက်နေတဲ့အခါအလိုဖုန်းနဲ့ပြောရတဲ့အခါအယမ်းကြေကွဲရပါတယ်အဲ့ဒါကျွန်တော်ညီမတို့လည်းမဟုတ်ပါဘူးတခြားအလိုမျိုးအခြေအနေကြောင့်ကိုကသူတို့လောက်မစွန့်စားလိုက်နိုင်တာကို guilty ဖြစ်နေတယ်လို့အများကြီးရှိနေမှာပါနော်နောက်တစ်ခုကစာအုပ်ဆက်ပါမယ်ကျွန်တော်တော့လက်တလောမွေးထားတယ်တမီးလေးကိုကွာရှင်းထားတဲ့သူ့အဖေစီပို့ထားရာနေတဲ့ကလေးရဲ့အဖေတော်ဆက်သူကကလေးကိုကျမစီပြန်မပို့ပြီးတော့ဘူးတဲ့ကလေးကိုလွမ်းနေရတဲ့စိတ်တွေရောကလေးကိုအလွမ်းပြေလေးဖုန်းဆက်ဖို့တော့ဖုန်းလိုင်းဖြတ်ခံထားရတဲ့ဒေတာမျိုးအရန်ဖိစီးနေပါတယ်ကိုကြားရေးတဲ့ဒီဟာကဒါဒုတိယအပိုင်ပေါ့နော်အဲ့ဒါလေးကိုလည်းကျွန်တော်ဒီမှာတစ်ဖြတ်ပြန်ပြီး response လုပ်ချင်ပါတယ်အဲ့ဒါဒီတစ်ခုကိုလည်းကျွန်တော် relate လုပ်လို့ရပါတယ်နော်ဒီကလေးတွေပါလာတဲ့အခါကို့အတားနဲ့ကိုအားပြန်ရတာတွေပေါ့နော်အဲ့ဒါတွေကရှိလာတာပဲပေါ့အဲ့တော့ကိုအတ္တနဲ့ကိုပြိုင်နေဆိုမှတော့ကိုကပဲနိုင်နိုင်ကိုအတ္တကပဲနိုင်နိုင်နောက်ဆုံးတော့ကိုရဲ့တချမ်းရှုံးသွားတာပဲပေါ့အဓိကကလေးရဲ့ safety ပါကျွန်တော်ဒီမှာပြောချင်တာ तू ကကိုထက် relatively safe ဖြစ်တဲ့နေရာမှာရှိနေရဆိုရင်ညီမရွေးချယ်တာမှားတယ်လို့ပြောလို့မရပါဘူးနောက်ဖုန်းဖြတ်ထားတာပေါ့နော်ဖုန်းဖြတ်ထားတာကလည်းညီမရဲ့ control အောက်မှာမရှိနေပါဘူးအဲ့တော့ဖုန်းမဆက်နိုင်တာတော့ဘာလို့လူရာထပ်ပို့ပြီးတော့ကိုအပြစ်တင်မိမှာကျွန်တော်စိုးရိမ်ပါတယ်။နောက်ပြီးတော့လွယ်လွယ်လေးလွယ်မလွယ်မသိပင်မဲ့ပေါ့နော်ကျွန်တော်အကြံပေးကြည့်လို့ရတော့စာပို့လို့ရတာမသိဘူး။စာပို့လို့ရတာဖြစ်ဖြစ်ဒါမှမဟုတ်ဒီကလေးကြိုက်တတ်တာလေးတွေဥမာပုံလေးဆွဲပေးတာဖြစ်ဖြစ်ဒါမှမဟုတ်အယုတ်ကလေးတစ်ခုခုကိုယ်တိုင်လှုပ်ပြီးတော့လူကြုံနဲ့ပေးတာပဲဖြစ်ဖြစ်ပေါ့နော်။အဲ့လိုမျိုး try လို့ရရင် try ကြည့်စေချင်ပါတယ်။ကလေးကိုကိုယ်တိုင်မရှိပေးနိုင်လဲကိုကဂယုဆိုင်နေရပါတယ်ဆိုတာကိုကဂယုဆိုင်နေတယ်ဆိုတာလေးကိုပြနိုင်လို့ပြလို့ရနိုင်ရင်ပေါ့နော်လက်တလောအခြေအနေမှာအဲ့ဒါကတော့ညီမလုံနိုင်တာတွေကအကောင်ဆုံးဖြစ်မယ်လို့ထင်ပါတယ်။ဒီစာကိုဆက်ဖတ်ရရင်တော့
ဘာရဲ့မဟုတ်တဲ့အကျိုးအကြောင်းသိထူးခြားသွားမှာမဟုတ်ပေမဲ့ကိုချားနဲ့ရင်ဖွင့်လို့ရမယ်ဆိုတာလေးတွေ့လို့ရေးပြစ်သွားရင်ဖွင့်သွားပြစ်တာပါတဲ့ကိုချားလည်းမပြောရွှင်ရရင်တော့ကျမ်းမာအောင်နေပါတဲ့ by the way ကျမရဲ့ goat မှာကိုချားရဲ့ big bag logo လေးနေပါတဲ့အဲ့လိုတွေကြားရင်ကျွန်တော်ပိုခံစားရပါတယ်ကျွန်တော် logo ထိုးထားတဲ့လူတွေတခုခုဖြစ်နေဆိုကျွန်တော် relative ဒီအမျိုးတွေတခုခုဖြစ်နေတယ်လို့ပဲကျွန်တော်ခံစားရပါတယ်ညီမလည်းကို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 းစိုက်ပါနာလို့ပဲမပြောရွှင်ရရင်တော့အတ္တသားဆုံးနေကိုရွေးပြီးတော့နေပေးပါကျေးဇူးပါ